အားလုံးပဲမင်္ဂလာပါ။ပေါ်မြတ်မှာ Facebook page နဲ့ YouTube channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရစေ။ဘလောက်ဖြစ်ဖြစ်မပြတ်တဲ့အရာတစ်ခုကတော့တယောင်းစင်ဆိုတဲ့စကားလုံးလေးတစ်ခုပဲဖြစ်ပါရစေ။မကြသေးမီရပိုင်အတွင်းမှာတည်ရင်းဒီသွေးပြည်တဲ့စီယိုနယ်တို့ဟာသူ့ရဲ့ကလပ်အသင်းဟောင်း Manchester United ကိုတဖန်ပြန်လဲရောက်ရှိလို့လာခဲ့ပါပြီ။တချိန်ကသူနဲ့အတူတွဲဖက်မြင်ခဲ့ရတဲ့ Rooney စီယိုနယ်တို့အတွဲကိုပြည်သက်တို့မမြင်တွေ့ရတော့ဘူးဆိုပေမဲ့အနာဂတ်မျိုးဆက်တွေဖြစ်တဲ့သူတို့နှစ်ယောက်ရဲ့အသားတွေကိုတော့ Man U ပြည်သက်တွေအနေနဲ့အတူတွဲဖက်မြင်တွေ့ရဖို့အခွင့်အရေးရရှိစေရလဲဖြစ်ပါရစေ။ တရဲနီတို့ရဲ့တကြောပြန်သူရဲ့ကောင်ရော်နယ်ဒိုရဲ့သားလေးဂျူနီယာရော်နယ်ဒိုဟာဆိုရင်တော့ယူနိုက်တက်အကယ်ဒမီမှာကစားခွင့်ရနေပြီဖြစ်ပါတယ်။ဒါဟာတာမန်ကိစ္စရလေးတကူလို့ထင်ရပေမဲ့ယူနိုက်တက်ဖန်တွေအတွက်ကတော့အစိတ်လှုပ်ရှားစရာအကြောင်းအရာတခုလည်းရှိနေတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့နာမည်ကျော်ယူနိုက်တက်တို့ရဲ့အကယ်ဒမီမှာတရဲနီတို့ရဲ့ကပ္တိန်ဟောင်းဝိန်းရိုနီရဲ့သား
ဖလားပါဝင်ပရီးမီးယားလိဂ်ဖလားကိုပါအကြိမ်ကြိမ်စုခိုးနိုင်တဲ့အထိခြေစွမ်းနေထပ်ခဲ့ကြတာဖြစ်ပါတယ်။စိတ်ရပြင်းနဲ့ကစားတတ်တဲ့ရိုနီနဲ့အလိန်ခောက်တင်တဲ့ပရိသတ်တွေကိုဖျော်ဖြေခဲ့တဲ့ရိုနယ်ဒိုရဲ့ခြေစွမ်းလေးကိုပြန်လည်တွေ့ဖို့မရှိတော့ဘူးဆိုပေမဲ့သူ့နှုံရဲ့သားနှစ်ယောက်နဲ့အတူတူတွေ့ဖက်ကစားခွင့်ရတော့မယ့်အခြေအနေကိုတော့အားလုံးကမြင်တွေ့ကြရတော့မှာဖြစ်ပါတယ်။ခိုင်ရိုနီလေးကိုတော့2020ခုနှစ်ဒီဇင်ဘာ22ရက်နေ့မှာ United Academy ကတရားဝင်စာချုပ်ချုပ်ပြီးတော့ခေါ်ယူခဲ့ပါတယ်။ခိုင်ရိုနီလေးဟာဖခင်ဖြစ်သူရဲ့ခြေရာအတိုင်းပဲတကွင်းလုံးကိုပြေးလွှားဆော့ကစားနိုင်သူတူဖြစ်ပြီးတော့တရားနေသွေးအပြင်နဲ့ဂိုးသွေးမော်ဆိုလေးတူပဲဖြစ်ပါတယ်။ရွှေရူကစားသမားတွေထဲမှာလည်းမာကျော်မှုအရှိဆုံးလို့ပြောစမှတ်တဲ့အထီးကိုပဲအင်းနဲ့အားနဲ့ကစားတတ်တဲ့သူဖြစ်ပါတယ်။ခိုင်ရိုနီလေးဟာအရွယ်နဲ့မလိုက်အောင်လို့အဝေးပေါ်ပေးပို့ရမှာလဲထူးထူးသူတူဖြစ်ပါတယ်။ဒီအချက်ကပဲပက္ခန်းခိအလွန်တချိန်ကတရားနီတို့ရဲ့နမည်ကျော်အဝေးပေါ်ပေးပို့မှုတွေကိုပြုလုပ်ပြခဲ့တဲ့ရိုနီရဲ့ပုံရိပ်တွေကိုပြန်လည်မြင်တွေ့ရဖို့အချိန်ညာဖြစ်ပါတယ်။ဒါပြင်သူဟာအားလက်ချိန်ဒီမှာဖခင်ဖြစ်သူရိုနီရဲ့တင်ကြားပြသမှုတွေကိုပါရရှိနေရလည်းဖြစ်ပါတယ်။တခြားတစ်ပတ်မှဆိုရင်တော့ဂျူနီယာရိုနယ်ဒိုလေးဟာဆိုလို့ရှိရင်လည်းဘောလုံးပညာမှာမခေရဲ့သူတူဖြစ်တဲ့အကြောင်းကိုကလင်းငယ်ရီရဲ့ဘောလုံးပြိုင်ပွဲတစ်ခုမှာပက်ထရစ်သွင်းယူပြီးတော့မှတက်တယ်ပြခဲ့ပါတယ်။အလိန်ခောက်ကောင်းပြီးတော့ဖခင်ဖြစ်သူအတိုင်းပဲ free kick ကန်သွင်းရမှာလဲကြွေးကျင်တဲ့သူဖြစ်တယ်လို့သိရပါတယ်။ဒါပြင်ဂျူနီယာလေးဟာဘောလုံးကစားတဲ့အခြေခံနည်းစနစ်အားလုံးကိုလည်းကျင့်ညက်ထားသူတစ်ယောက်ပါ။ဖခင်ဖြစ်သူဆီယနယ်ရိုရဲ့တင်ကြားပြသမှုတွေအမှားဂျူနီယာလေးဟာဆိုရင်တော့ဘောလုံးနဲ့ပတ်သက်တဲ့ပညာရည်တွေကျွဲဝနေပြီဖြစ်ပါတယ်။ရိုနယ်ဒိုကဂျူနီယာကိုကိုကာကိုလာဖန်တာဆာရှိရဲ့ဖြော်ရည်မျိုးစုံကဘာတောက်သုံးခွင့်ပေးလို့မရှိဘူးလို့အင်တာဗျူးတစ်ခုမှာဖြေချခဲ့ပူပါတယ်။ဒါကိုကြည့်ချင်းအဖြစ်ရိုနယ်ဒိုဟာသူ့ရဲ့သားဖြစ်သူဂျူနီယာအပေါ်မှာဘလောက်ထိမျှော်လင့်ထားသလဲဆိုတာလည်းပေါ်လွင်နေပါတယ်နော်။အခုချိန်မှာဆိုရင်တော့ဂျူနီယာဟာမန်ချက်စတာယူနိုက်တက်ရဲ့အကယ်ဒမီမှာကစားခွင့်ရရှိနေပါပြီ။ဒါကြောင့်မလို့ဂျူနီယာလေးဟာအဆိုပါအကယ်ဒမီမှာသူ့ရဲ့စီနီယာကစားသမားဖြစ်သူကန်ရိုနီနဲ့အတူတွဲဖက်ကစားခွင့်ရတော့မှာပဲဖြစ်ပါတယ်။တခိတခါကပြိုင်မဲ့အသင်းတိုင်းကကြောက်ရွံ့ကြရတဲ့တိုက်စစ်အတွက်ဖြစ်နမဲကြော်ကြခဲ့တဲ့တရဲနီတို့ရဲ့တိုက်စစ်တောင်ပန်တစုံကိုတော့တရဲနီပြိသက်တွေလွမ်းစွတ်တန်းတားနေကြမှာအသေးကြပါပဲဒီလိုမျိုးသတိရနေမှုတွေကိုပြပြောက်စေဖို့အတွက်ကိုင်ရိုနီလီနဲ့ရိုနယ်ဒိုဂျူနီယာတို့ရဲ့အတွက်ဖက်ကစားဟန်တွေကိုအနာဂတ်မှာမြင်တွေ့ရဖို့ရှိနေရဖြစ်ပါတယ်။ငိုကလေးကတရဲနီသွေးအပြင်းနဲ့ကိုင်ရိုနီလီနဲ့ဖခင်ဖြစ်သူရဲ့တိကျတေးကြတဲ့အစီအမင်းစည်းကမ်းတွေအောက်မှာကြီးပြင်းလာတဲ့ဂျူနီယာတို့ရဲ့အတွက်ဖက်ကတော့တစ်ချိန်တုန်းက United တို့ရဲ့ကန်နဝင်အတွက်ဖက်ရဲ့ခြေရာကိုလိုက်ပြီးတော့နင်းနိုင်မလားဆိုတာကိုတော့တေးချာစောင့်ကြည့်သွားမှာဖြစ်ပါတယ်။ကိုင်ရိုနီနဲ့ရိုနယ်ဒိုဂျူနီယာတို့ဟာလည်းဖခင်ဖြစ်သူတွေရဲ့ခြေရာတိုင်းပဲလိုက်နင်းနိုင်လိမ့်မယ်လို့လည်းယုံကြည်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ Volume My Channel ကနေပြီးတော့အခုလိုမျိုးအားကစားနဲ့ပတ်သက်တဲ့အစိတ်ဝင်စားကြတဲ့တွေကိုအနည်းငယ်တိစပ်ပေးနေရဖြစ်တဲ့အတွက်ပြည်သူတွေအားလုံးကစောင့်မျှော်ရှုစားအားပေးနိုင်ပါတယ်။